makeup tutorial လေးတွေကနေပြီးတော့ပြန်ပြီးကြည့်စုံလိုက်ပါတယ်။ဒီခေါက် makeup tutorial မှာတော့ဖြူပါကပဲအချိန်လိမ့်လိမ့်ယူမသွားတဲ့ဒီလိုမျိုး golden glam makeup look လေးပြင်ထားပါတယ်။ပထမဆုံးအဆင့်နေနဲ့ဖြူပါက Dr. Face ရဲ့ skin moisturizer water gel လေးကိုသုံးပါမယ်။ makeup လိမ့်ထားပေမဲ့အသားရည်ကိုစူပြေစေချင်လို့ပါ။makeup စလိမ့်လို့ရှိရင်တော့ဖြူပါက beauty trick ကထုတ်ထားတဲ့ perfecting primer ကို makeup base အနေနဲ့အရင်သုံးပါမယ် body ထဲမှာဖြူပါက wet and wine ရဲ့ cushion လေးကိုသုံးထားပါတယ် wet and wine ရဲ့ cushion ကလိမ့်ရတာပပလေးဖြစ်တဲ့အပြင်ဖြူပါတို့တဏီကုံပေါ့ပပနဲ့တော်တော်လေးကြာကြာခံပါတယ်ပြည့်ခါကြတော့ဖြူပါကကွန်ဆီလာလေးလည်းတုံးထားပါတယ်အဲ့ဒါကတော့ Maybelline က Age Rewind Concealer ပါသူကကြတော့အဲ့ဒီမျက်လုံးအောက်ကအမဲဒီဒီဒီမျက်ခွေးညိုနေတာတွေအတွက်ဆိုရင်အရန်အဆင်ပြေတယ်အဲ့ကြောင့်မလက်တလောက်အရန်အရန်သဘောကျနေပါတယ် Makeup Tutorial ရဲ့မှာပေါင်ဒါအနေနဲ့ဖြူပါက Bella ကထုတ်ထားတဲ့တနခါပေါ့ဒါဘက်လေးကိုသုံးပါတယ်ဖြူပါကတနခါပေါ့ဒါဘက်က Peach ဆိုတဲ့ color ကိုအရန်ကြိုက်တယ်ဒီခါမှာဖြူပါ foundation နဲ့အကောင်လုံးဆက်ဖြစ်သွားအောင်လို့ဖြူပါအပေါ်ကနေပြီးတော့ Makeup Revolution က Pro Fix Setting Spray လေးဖြားပါတယ်ခုံးမွှေးဆွဲမယ်မြခုံးမွှေးဆွဲတဲ့ခါမှာဖြူပါအခုလက်တလောက်အရန်သဘောကျနေရတော့ Revlon ကနေပြီးတော့ထုတ်ထားတဲ့ Color Stay Brow Tint လေးပါသူက eyebrow tint ဖြစ်တဲ့အပြင်သူ့ရဲ့ဒီ brush tint လေးကလေတိတိမြင်မြင်လေးဖြစ်တဲ့အတွက်ကြောင့်လုံးဝသဘာဝဆန်ဆန်မျက်ကုံးမွေးကိုဆွဲနိုင်တယ်ဆွဲရတဲ့အခါမှာလည်းအရန်ကိုလွဲကူပါတယ်အခုဖြစ်ပါလက်တော်ဒီ brown product လေးကိုအရန်သဘောကျနေပါတယ်ဖြစ်ပါ makeup revolution ကထုတ်တဲ့သူ့ရဲ့ golden sugar dew palette ရဲ့အကြောင်းမျိုးပဲသုံးထားပါတယ် bronzer ရောပါနီရော eyeshadow နေ eyeshadow ရောပေါ့နော်တော့ဒီ makeup revolution တွေကဖြူပါကအညိုရောင်အရင်ဆုံးလေးကိုအရင်ဆုံးယူပြီးတော့မျက်လုံးရဲ့ပေါ့နော် crease မှာခပ်ပါပါလေးချဲပါတယ် transition shape အနေနဲ့ချဲတာဖြစ်ပါတယ်ဒီရက်ကမှာ golden sugar dew palette တွေကရွှေအိုရောင်အကြဆုံးအရောင်လေးကိုယူပြီးတော့ဖြူပါမျက်ခုံးတစ်ခုလုံးကိုချဲလိုက်ပါတယ်အဲ့ဒီရွှေအိုရောင်လေးကတော်တော်အရောင်ထွက်လာတယ်ပြည့်ခါကျတော့ဘလို့အသားရောင်နဲ့ပဲဖြစ်ဖြစ်အရန်လိုက်ပြီးတော့တရောင်နဲ့ဆိုးရတဲ့ခါမှာတော်လေးကိုပေါ်လွင်ပါတယ်အခုအဲ့ဒီရွှေအိုရောင်လေးကိုပဲပြပမျက်ခုံးနှစ်ခုစလုံးမှာဆိုးလိုက်ပါတယ်ပြပအပေါ်မျက်ခုံးနဲ့မဟုတ်ဘူးအောက်မျက်ခံကိုပါချဲပေးပါမယ်ပေါ့နော်အဲ့တော့အပေါ်ချဲထားတဲ့အတိုင်းပဲအညူရောင်လေးကိုအရင်ဆိုးမယ်ပြည့်ခါကျမှပြပအဲ့ဒီ golden color လေးကို inner corner ကိုသုံးပေးပါမယ် inner corner ကို bright ဖြစ်သွားအောင်လို့ဖြူပါကနည်းနည်း peach ဖြစ်သွားတဲ့ bright color လေးကိုယူလိုက်မယ်ပြီးတော့ inner corner နဲ့ brown ပုံမှာထည့်လိုက်ပါမယ်ဒါပြီးလို့ရှင်တော့ဖြူပါကဘယ်လာက artist brush eyeliner pan ကိုယူပြီးတော့ဝင်းလေးနဲ့ထုတ်လိုက်မယ်ပြီးရခါမှာ golden sugar dew တွေကအညိုရောင်လေးပေါ့နော်အညိုရောင်လေးကိုယူပြီးတော့ပတ်တမျက်နှာလုံးမှာ bronzer အနေနဲ့သုံးပေးပါမယ်ပြီးတော့ golden sugar dew ရဲ့ပန်းရောက်ပန်းနီလေးကိုယူပြီးတော့ပါးနှစ်ဖက်နှစ်ချက်မှာလိမ့်ပေးလိုက်မယ်အဓိကဒီတစ်ခေါက်တော့ပန်းနီလိမ့်တဲ့အခါမှာနှစ်ထင်ဘက်ကိုနည်းနည်းဆွဲပြီးတော့သွားတဲ့ပုံစံမျိုးကိုလိမ့်ပေးပါမယ်အဲ့ဒါမျိုးဆိုလို့ရှိရင်ဒါကိုယ့်ရဲ့မျက်နှာကိုပို့ပြီးတော့တွေ့သွားတဲ့ပုံစံဖြစ်တယ်ပေါ့နော်ပြီးရခါမှာအပေါ် brown ပုံကိုသုံးခဲ့တဲ့အရာကိုပဲဖြူပါ highlight အနေနဲ့သုံးမှဖြစ်ပါတယ်အဲ့တော့ပါးရိုးပေါ်နှာခေါင်းပေါ်ပြီးတော့မီးစိပေါ်တွေကိုဖြူပါ highlight တင်ပေးပါတယ်okay အဲ့ဒါဆိုလို့ရှိရင်တော့ဖြူပါရဲ့ face makeup ကဒီလောက်ပဲအဲ့တော့ပြီးခဲ့ခါမှာဖြူပါ lipstick ဆိုမှာပေါ့နော် lipstick ကို lipstick ဆိုခင်မှာနေပြီးတော့ lip balm လေးကိုခံပေးတယ်ဘယ် lipstick ဆိုလို့ lip balm ခန္ဓာအကောင်းဆုံးပါပဲအ
ပြီးတော့ဖြူပါဒီတစ်ခါရွေးချယ်ထားတဲ့ new lipstick လေးကတော့ဒီ Pixie Lip Cream ကနေထုတ်ထားတဲ့ Sweet Choco ဆိုတဲ့အယောင်လေးပါနံပါတ်ကတော့30ပေါ့နော်အဲ့ဒီအယောင်လေးကိုအရင်သဘောကျနေတယ်ဘလို့ eye makeup နဲ့ဖြစ်ဖြစ်လိုက်တယ်ပြီးတဲ့အခါကျတော့ဟို make လေးအရင်ဆန်တဲ့ new color လေးဖြစ်တော့ဘလို့ပွဲလန်းတဲ့ပဲမဖြစ်ဖြစ်အရင်အောင်ပြပါရယ်နောက်ဆုံး makeup step အနေနဲ့ဖြူပါ setting spray ကိုနောက်ကျရင်ထပ်ပြန်လိုက်ပါရယ်ဒါဆိုလို့ရှိရင်တော့ဖြူပါရဲ့လွယ်လွယ်ကူကူနဲ့မြင်မြန်ဆန်းဆန်းရုပ်ဆိုးတာနေပြီးတော့ကြည့်ကောင်းလို့ဘယ်လိုပြင်ရမလဲဆိုအလုံးသိသွားပြီလို့ထင်ပါတယ်။ Okay အဲ့တော့ဒီဗီဒီယိုလေးကိုသဘောကျတယ်ဆိုလို့ရှင် Like and Share လုပ်ခဲ့ပေးပါ။ကျေးဇူးအများကြီးတင်ပါတယ်။နောက်ဗီဒီယိုမှာပြန်တွေ့မယ်နော်။